အဘွေခြေလမ်းတလမ်းလမ်းဖို့ရေပေါ့နော်ကျွန်တော်ကပေါက်ပြားနဲ့သွားရတယ်ပေါ့နော်တကယ်ကိုကြီးလဲအဲ့တက်ထဲမှာနေတော့အဲ့စကားကြီးကြီးရင်စက်သိန်းကြီးမှာထားလာပါကျွန်တော်တို့ပြည်သူအမှန်ငါတို့တန်စီစီရန်နေကြိုးဆူလိုက်ပါတယ်တူတူပြီလားဘူးတူပြီလားတော့ဟိုဟာအခုကခွန်အားဖြစ်စီမယ်ဆိုတဲ့ဟာတက်ခွန်အားတကယ်ဖြစ်နေတာကိုပြောပြပါတော့နော်အဲ့ဒါတော့ကျွန်တော်တို့ဖာပုံဖာပုံကဘုံဘုံဟိုကျွန်တော်တို့ဘလောင်းတော့ဆိုရင်ဘုံတော့တော့တော့မသိဘူးကျွန်တော်တို့ဆင်းတဲ့အချိန်မှာဆိုရင်သူကဖာပုံရဲ့ရွှေရှင်ကြောက်ကြီးရဲ့အဲ့လိုနေရာမျိုးတွေကြာမှာအရန်ကြောက်ကြအဲ့အဲ့လိုမျိုးဟိုဆာရွက်ကိုပုတ်ကြတယ်လေဒီဟိုလားဘယ်နေရာကြာလဲဆိုရင်ပုတ်တဲ့အချိန်မှာဖာပုံတို့အဲ့ရွှေရှင်ကြောက်ကြီးတို့ဘူဇာကြီးတို့မဟုတ်ဘူးဆိုရင်ပျော်ကြပျော်ကြအခုအဲ့ဖာပုံမှာဒါစစ်သားတွေအရန်ကြောက်ရပါတယ်ဆိုတဲ့နေရာမျိုးမှာပေါ့အခုတော့ဒါ viewer ပဲကြံတော့တယ်ဆိုပြီးတော့သိရတယ်ဘုံကအဲဒီတချို့ဟာတွေဆိုရင်ပြောပါတယ်ဗျာလေစကူးဖာပုံတက်မလွန်ဆိုပြီးတော့ပြောကြရရှိရဲ့အဲကျွန်တော်တက်ကနေပြီးတော့အဲ့ဘက်ကိုပြောင်းသွားတဲ့အဖွဲ့တွေဆိုရင်လည်းအဲ့လိုပဲဒါစီးတကြကြီးတယောက်ဆိုအဲ့လိုပေါ့ကျွန်တော်တက်ကနေပြီးတော့အဲ့ကိုပြောင်းသွားပြောင်းသွားပြီးတော့မေးကြည့်အချင်းနေမေးကြည့်ဆရာအဲ့ဘလိုလဲအချင်းနေအာဘွေခြေလမ်းတလမ်းလမ်းဖို့ရေပေါ့နော်ကျွန်တော်ကပေါက်ပြားနဲ့သွားရတယ်ပေါ့နော်ကိုလှမ်းမဲ့နေရာမှာပေါက်ပြားလေးနဲ့ပေါက်မိုင်းရှိမရှိရှာအဲ့လောက်ထိကျန်းနေဆိုတဲ့နေရာမျိုးပေါ့နော်အခုလေဒါလုံးဝလက်ဆွမ်းပြနေတာဒီ viewer ပဲကျန်တော့တယ်ပေါ့နော်အဲ့ဟာ viewer ကျန်တဲ့ဟာအောင်မှဒီကျွန်တော်တော်လိုင်းဘက်ကအဖွဲ့တွေကဒီ KNU တို့ဒါတော်လိုင်းပူပေါင်းအဖွဲ့တွေကသူတို့ကိုပြောတာမျိုးရှိတယ်အဲ့ဒါဘာလဲဆိုတော့ဒီသူတို့တက်တက်ထဲမှာရှိတဲ့ဒါမိသားစုတွေကလေးတွေအမျိုးသမီးတွေဒီအဖွဲ့တွေကိုအော်အချိန်ပေးမယ်ပေါ့နော်ဒီအဖွဲ့တွေကိုထွက်ခွင့်ပေးလိုက်ပေါ့နော်ပြီးရင်ခြားကြမယ်အဲဒါယောက်ျားချင်းချင်းခြားမယ်ဆိုပြီးတော့အဲ့လိုပုံစံမျိုးပြောထားတာမျိုးရှိတယ်ဒါပေမဲ့အဲ့ဟာကိုလုံးဝသူတို့ဘက်ကခွင့်မပြုဘဲနဲ့အဲ့ကလေးတွေရောမိသားစုတွေရောမျိုးသမီးတွေရောကိုခုချိန်ဒီအဲ့တက်ထဲမှာထားထားတယ်ပြီးရင်လူသားတိုင်းပုံစံမျိုးကိုသူကအသုံးချမယ်ဆိုပြီးတော့လုပ်နေရရှိအဲ့တော့ဒီဘက်ကအဖွဲ့တွေကလည်းအဲလောက်ကန်ရတော့နည်းနည်းတော့ခတ်တာပေါ့နော်ဟိုသူတို့လိုမဆာမနာလုပ်မယ်ဆိုရင်တော့ဘာမှတော့မဖြစ်ဘူးပေါ့ဒါပေမဲ့အဲ့လိုမျိုးတွေးနေရတော့ထက်တွက်နေရတော့လောကကံရခက်နေရဆိုပြီးတော့လေတိရတယ်ပေါ့နော်အဲကျွန်တော်တို့ဟိုဟာသွားတတိယတင်ငန်းညီတော်ဘူလာဘောပြောတာပေါ့နော်ဘူလာဘောပြောတာမင်းတို့နှစ်ရက်အချိန်ပေးမယ်ဒါဒေတာကန်နေလို့ဆိုလဲသူနှစ်ရက်အချိန်ပေးတယ်ပစ္စည်းတွေသွားယူအဲပစ္စည်းရွှေကားရွှေပြီးရင်ချိန်မယ်ပေါ့နော်အဲရဗျူဟာမှုကိုလဲသူလှမ်းပြောတယ်နှစ်ရက်အချိန်ပေးမယ်အဲပြီးရင်တော့ချိန်မယ်အဲအဲ့ဒါကိုလုံးဝသူတို့ပေးမထွက်ဘူးပေါ့နော်စစ်တပ်ကတော့အဲ့လိုပုံစံမျိုးပဲလုပ်နေတာများတယ်ဘုံကအဲကြအဲ့ဟာလည်းပတ်သက်လို့ပေါ့နည်းပါပြောပြပါအောင်ပေါ့ဟိုဟာအဓိကတော့အဲ့တနေရာပဲကြံတော့လားဖာပွန်ဆိုလို့ရှိရင်ဒါညီလေးဆုံးနာပြောလို့19ဖာပွန်တမလွန်19ဖာပွန်တမလွန်ဆိုတာတဲ့ဟိုအဲစစ်တက်သေးဘူးပေါ့နော်သူကစပြီးတော့မှတကယ်ဟိုကဖြစ်တဲ့ချိန်မှာဒီတင်တန်းဆင်းတဲ့ချိန်မှာပေါ့နော်ဘူလောင်းတင်တန်းဆင်းတဲ့ချိန်မှာအရာရှိစဖြစ်ကြပြီတပွင့်ဖြစ်ကြပြီဆိုတဲ့အချိန်မှာသူကတယောက်နဲ့တယောက်ကသူကဟိုစစ်တက်ဖွဲ့စည်းဟိုဖွဲ့စည်းထားတဲ့လက်ရှိရှိနေတဲ့စစ်ဘိုးတွေရဲ့စိတ်ကိုပြောပြတာပေါ့နော်စိတ်ကစိတ်တော်တော်များများပေါ့နော်လူတိုင်းတော့မဆိုလိုပါဘူးတော်တော်များများအာတကယ်ကြီးမင်းဘယ်တက်ကြအဲငါဘယ်တက်မြေကြီးနားတို့ချမ်းမြောက်တို့ညာကံယိုတန်းတို့အဲဟိုပါပြန်ပြင်းစိုးမွေးတွေပြန်လဲပြန်စိုးမွေးတို့ပါတို့261တို့269တို့ညာမြေကြီးနားတို့29တို့အဲနေဝါတို့ဗာလေဟို126နန်းယွန်းတို့ပြီးရင်တိုင်းတက်ဆိုရင်တမျိုးအဲ141စင်ဘိုးတို့ပြီးအောင်လန်87တို့မန်လီ95တို့ဆိုတာတကယ်ဟိုပတ်စံရတဲ့တက်တွေကိုပတ်စံရတဲ့တက်တွေဆိုတော့ तू อ่ะအဲ့လိုတက်မျိုးကြပြီဆိုရှင်အာတိုင်မင်းဟိုရောက်ရင်မုံမိုးလေးပါကြီးလွှဲပေးဦးတော့ဗာဖေးဦးညာဖေးဦးဆိုတခါတည်းချိတ်ကြတာပေါ့နော်တခါတည်းဟိုဖြစ်ကြတာအပြီးလို့ရှင်တကယ်လည်းမှန်ခဲ့တယ်ပေါ့နော်အဲတင်တန်းသွားတဲ့ချိန်မှာကိုရီးယားရခိုင်ကနေတင်းနှံသွားတယ်ရခိုင်မှာ6နှစ်နေရရခိုင်ကနေတင်းနှံသွားတဲ့ချိန်မှာဘယ်လိုလဲဆိုတော့ဟိုအခန်းထဲမှာကိုကဘေးကောင်နဲ့တက်ရလဲဆိုတော့ဟိုကဘာလဲဓာကစားတနိုင်ဟာတယောက်နဲ့တင်းနှံတူတက်ရတင်းနှံတူတက်ရတခန်းထဲနေရ2ယောက်ဒီကောင်ကရင်ကဟိုဟာဘောစီကရင်လိုပဲဟုတ်ညဟိုခေါင်းရဲ့ဟိုဇပွဲပေါ်မှာ laptop တွေပါထောင်ထားညအဲဒီဝေးရတွေပါဝေးရတွေပါနေဒီကောင်ဒီကောင်ကဟိုအဲ့ရခင်းနေရပါအလန်းနေဒီကောင်ကရခိုင်ရန်လာတဲ့ကောင်ကဟိုဟာဗာလဲဟိုတို့မွေရေကောင်အဲ့ဟိုဟာဟိုကတ်တုန်းကတ်တုန်းအဲ့ကတ်တုန်းအဲ့နဲ့ညပြီးလို့ရှိရင်ဟိုဟာဗာလဲအဲဒီ
အရခင်းရလေခင်းနေတာဆောင်းကြဆောင်းကြပဲဆောင်းကြဆောင်းဆောင်းသိန်းနဲ့ဒါဒါနဲ့ပဲကိုကအဲ့ဒါအဲဟိုဘကောင်ကသူကဆောင်းနေပါတယ်ဟိုဟာကြီးကဆာအလန်းနေပေါ့နော်အဲအဲ့လိုမျိုးသူကတင်းနှန်းဆင်းသွားချိန်မှာလေသူကတင်းနှန်းနောက်မိုးမန့်တင်းနှန်းနေပြန်တက်တဲ့ခါကျတော့ကွာသွားကြပြီပေါ့နော်ကွာသွားကြတော့အဲ့ဒီလိုပေါ့နော်ဟိုအဲ့တော့19ဖပုံဒီကတော့တပိုင်းပေါ့ထားလိုက်လို့19ဖပုံကိုသူကရောက်ပြီဆိုတဲ့လူတွေကသူက19ဖပုံတမလွန်လို့ပြောကြတာပေါ့အဲ့တော့ဖပုံကတော်တော်ဆိုးတယ်ပေါ့ကျန်းတယ်ပေါ့နော်လူမျိုးအဲ့ဒီပြင်ကိုအဲဒီစာက27တို့ဘာလို့လာမသိဘူးအဲဒီကဒီကွာတို့ဘောဂလီတို့ဘူဇာခီတို့အဲဘောဆဲကိုတို့ပဲကိုဝင်ရတာပေါ့စာက3တို့27တို့ဝင်ရသေးတယ်အဲဒီကစာကတွေပြီးရင်စာက30ဟုတ်စာက5ကိုတို့တင်းနှင်းဆင်းတော့အဲစာက30တို့5တို့အဲပြီးလို့ရှိရင်စာက15ကိုတို့စာက15အဲ့ဒီဘက်ကိုဝင်ရတယ်အဲ့တော့အဲ့ဒီကရင်ပြည်နယ်ကိုသူကအရင်တော့ကရင်ပြည်နယ်ကိုအကြောဆုံးပဲဟုတ်တယ်ဟုတ်တယ်ကရင်ပြည်နယ်ကိုရှီတန်းဝင်မှာအကြောဆုံးအဲ့ဒီနေရာကိုရောက်သွားပြီဆိုလို့ရှိရင်သူကတမလွန်ကိုရောက်သွားတဲ့အတူတူပဲဆိုပြီးတော့မှသူတင်စားပြီးခေါ်ဝေါ်ကြတာပေါ့နော်အဲဒီအခုလက်ရှိဒီဖာပေါ်မှာဖြစ်ပျက်နေတဲ့ဟာကလည်းစစ်တပ်ကဒီတိုင်းပဲသွားမှာပဲဟုတ်ဒီတိုင်းပဲသွားမှာဆိုတော့သူတို့ကဟိုဘာမှမိသားစုဝင်မဟုတ်တဲ့ပြည်သူလူထုတော်မှာပဲလူသားတိုင်းဖြစ်ထားပြီးတော့မှဟိုဟာဖြစ်သေးတာ哦ဟိုသူတို့အဲ့အန်နေအဲ့သူရဲ့နေမြေမပါဘူးသူတို့စခန်းမပါဘူးအေးကြိုးသားကြတော့ကြိုးသားတဲ့ခါကျတော့အခုလက်ရှိအတွင်းထဲမှာရှိရဲ့မိသားစုကြတော့ तू ကမန်နေကန်ကသူတို့အထက်အနောက်လေတင်ပြချင်မှတင်ပြမယ်မင်းတင်ပြဘူးသူတို့သဘောနဲ့သူတို့သဘောနဲ့သူတို့နင်တို့တော်မှဖြစ်နေမြောက်ပေးဦးမှာဒါငါတို့ကပြန်လို့ဟိုတာဝန်ရှိတယ်နင်တို့လည်းဝိုင်းကူရမယ်ဆိုတဲ့ပုံစံမျိုးလုပ်ဦးမှာအားကြောင့်လာရှိုးမှာသူတို့ရှိလည်းမတွေ့လားဒီဟိုရဲမေတွေဟွာတွေတချို့ဒါတနတ်တွေနဲ့အတူတူပြန်ပြီးတော့မှတိုက်ရတာဒါတွေကလည်း तू ကဒီတက်မရော်နေတို့ဘာလို့ဆိုလို့ရှိရင်ဇက်ကားတွေရရင်စစ်ကိုမိုးရင်တိုက်ခဲ့သည်ဆိုတော့ဇက်ကားမှာဆိုမတွေ့ဘူးလားအဒီမိုးဆိုးမကစစ်ဝင်တိုက်နေတယ်ဆိုတော့ तू ကမိုးဆိုးမဆိုတာသူယောက်ျားတက်ထဲမှာတာဝန်ထမ်းဆောင်နေတာမဟုတ်တော့တဲ့အတွက် तू ကတက်ထဲမှာရှိစရာအကြောင်းမရှိဘူး तू ကအပြင်မှာ तू ကသူယောက်ျားခံစားဝင်နေပါလေယူပင်စင်နေပါလေဘယ်မှာထုတ်စားမလဲဟိုမှာမိဘရှိတဲ့မျိုးဆိုလို့ရှိရင်ဟိုမှာဟိုဒီဟိုဟာမျိုးပြန်မယ်ဆိုလို့ရှိရင်ရန်ကုန်မျိုးဆိုလို့ရှိရင်ရန်ကုန်ဘယ်စီးပွားရေးဘဏ်မှာထုတ်စားမလဲပြင်ဆင်ထုတ်စားမလဲဆိုတဲ့ဟာတခါလေးလိမ့်စာပေးပြီးွားနေ तू က तू တက်ဆိုင်ရာသူ့ရဲ့သူ့ data သူ तू ပြန်နေတယ်သူ့ data သူပြန်ရတာပေါ့နော်ပြန်ရတာအဲ့ဒီထဲမှာ तू ကတထဲမှာဝဲလဲဝဲလဲလုံနေတော့နောက်တစ်ယောက်နဲ့နောက်တစ်ယောက်တထဲကနောက်တစ်ယောက်နဲ့တော့ तू ကအဲ့လိုမျိုးတချို့ကလည်းလူကြီးဟိုတင်းရင်မှုတို့ဘာတို့ဟိုတက်ခွဲမှုတို့ဘာတို့ကြည့်ပြီးစီစဉ်ပေးလိုက်တာပေါ့ဟင် तू ကဟိုလည်းမဖြစ်ဘူးပြီးတော့တထဲမှာပဲပြောတယ်ဆိုတော့တာဝန်ယူတဲ့သူတွေရှိတယ်ရှိတယ်သူကလည်းတာဝန်ယူခန့်စီသူလို့ပေါ့တရားမဲနိုင်အကုန်လုံးဗလာမဲတွေပေးပြီးတော့မှ तू ကသူပဲပေါက်လိုက်တာအဲ तू ပဲပေါက်တာပေါ့အဲ့ဒီဂျင်းတွေပေါ့နော်ဂျင်းတွေ तू ကအဲ့ဒီဇကားကြီးပြရတော့တကယ်လို့တကယ်ကိုကိုကြီးလည်းအဲ့ဒီတထဲမှာနေတော့အဲ့ဒီဇကားကြီးကြီးရင်စက်သိန်းလေးပါထားအဲညစက်သိန်းလေးပါထားဘယ်လိုလဲပေါ့တရားစိတ်တွေရပေါ့နော်တကယ်ဟိုကအဲ့လိုမျိုးဟာဒါဒီစကုံမွေးတိုက်ခဲ့ဒီဇာကားမှာဆိုရှင်လေဟိုဘာမဆိုင်နဲ့ RS ဆိုင်တမီဟိုဟာကဟိုယင်းလက်ကတွန်းလဲကိုတွန်းပြီးတော့တွန်းလဲနဲ့ဟိုစာကြီးတိုက်ကခြေထောက်တစ်ချောင်းပြတ်နေကောင်သွားပြီးတော့မှသူအမှန်တကယ်မိခိုးဆိုတာလဲညီကတိုက်เสียမလို့သူကမိခိုးတို့ဘိုင်ကြီးတဲ့တို့ပြီးလို့ရှင်တက်ကြီးရွယ်အိုတို့ကလေးငယ်သေးတဲ့ကလေးငယ်တို့အဲ့လိုမျိုးတွေကို तू ကဒီခံပြီးတော့တိုက်ရမယ်တက်ခွဲထဲမှာထဲသွင်းရေးဆွဲထားတာမရှိဘူးသူတို့ကိုဘယ်မှာထားလဲဆိုတော့တယင်းယုံတို့ဟုတ်ပြီးရင်တာဖွာကန်းတို့ပြီးမော်တော်ယင်းတို့အဲ့လိုမျိုးပေါ့နော်တက်ရဲ့အရန်အင်းအားလို့ပဲတုံးတာတက်ရဲ့အတွင်းကြတဲ့အလဲဆန်တာကြတဲ့နေရာမှာထားရမှာဟုတ်တွားလို့မဟုတ်ဘဲနဲ့ထွက်ပြီးတော့တိုက်တဲ့အဲအားဒီပါကြီးပြတော့ဆက်စင်းပါပြတော့ဒီတက်ထဲရကူဟိုခွေးမရတွေကလည်းသူတို့ကလည်းဟိုပါဖြစ်ပြီးတော့မှသူတို့ကလည်းစိတ်ဓာတ်တွေတက်ကြွားပြီးတော့မှအခုဂျီဟာဆိုလို့ရှိရင်ဒီဟာဖြစ်စဉ်ကိုကြည့်ကြင်ရမယ်ဒီရှေ့မှာလည်းအလားတူဆိုတော့ညီလေးပြောလို့ပဲသင်ငန်းကြီးတော်အဲဆိုလို့ရှိရင်ဒီဖြစ်စဉ်ဖြစ်ခဲ့တယ်ပေါ့နော်ဖြစ်ခဲ့တော့တကယ်လို့အထက်လူကြီးကတိုင်းမှုတို့ဘာတို့အေးမထွက်ခိုင်းနဲ့မင်းတို့အဲ့ထဲမှာပဲမိသားစုတွေရောကလေးတွေရောကာကွယ်ခိုင်းလို့ထည့်ပြီးကာကွယ်ခိုင်းလို့ပြောရင်တော့မှာပဲကိုလိုခေါင်းဆောင်မျိုးဆိုရင်တော့မကာကွယ်ခိုင်းဘူးဘေးလို့ရောက်ပို့ဟောတော့မှာယောက်ျားလို့လို့လေမိန်းအမျိုးသမီးတွေဒီဟိုမပေါ်မပါတဲ့လူတွေပြီးရင်ဒီတက်ကြီးရွယ်ဦးတွေကလေးတွေအဲတွားသူတွားဘေးလို့ရမှာပို့ထားပြီးကမှယောက်ျားယောက်ျားလို့လောက်ရမှာပေါ့နော်ခုကတမင်တကာဦးကိုသူတို့ချုံတော့မယ်ဆိုတာတိလို့ဒါမရရတဲ့နီလန်းနဲ့ခုကံကာကွယ်နေရလို့တော့မြင်နေပေါ့ဒါပေမဲ့ဒီဟာကလည်းအဲ့လိုအချိန်ပေးထားပြီးလို့အဲရလာတစ်ခုထွက်မလာဘူးဆိုရင်တော့တော်လိုင်းတက်ဖို့ရတော့မတက်နိုင်ဘူးမတက်နိုင်ဘူးကြိတ်ရမှာပဲဟုတ်တယ်ကြိတ်ရင်တော့ဒါပ
ို့ပြီးတော့ဒုက္ခအများဆုံးမင်းကြီးတွေယောက်ျားယောက်ျားချင်းတိုက်တာကမှဟိုဟာဖြစ်အောင်မယ်အဲဒီတက်ကြီးရွယ်တွေကိုပြန်ကြည့်ရတာနဲ့ဟိုဟာကိုပြန်ကြည့်ရတာနဲ့သူတို့ကသူတို့ပိုဒုက္ခများမှာဟုတ်ဟုတ်သူတို့ဒုက္ခသူတို့ရှာတယ်လို့မြင်တာပေါ့ဒါပေမဲ့တော်လိုင်းတက်ဖွဲ့တွေကဒီလူတွေကိုတွေ့ပြီးတော့မှအဲဟိုဟာဖြစ်ပြီးတော့မှသူတို့ကိုမတိုက်အောင်လို့လာမလို့အောင်လို့သူတို့ကဒတိုင်းတစ်ခုပြင်လှုပ်ထားတယ်။အေးတမင်လှုပ်ထားလို့မြင်တယ်ပေါ့။အဓိကဒီဘက်ကအဖွဲ့လောကကန်ရခတ်တယ်။အဲသူတို့ဘက်ကတော့ဒါကာဘာတစ်ခုဖြစ်တယ်ဆိုပြီးတော့သူကယူဆထားတာကို။ဒါပေမဲ့လည်းဘုန်းကနာပြောလို့ပေါ့။ဒီဘက်ကလည်းအချိန်တိုင်းတာတစ်ခုထိပဲပေးမှာ။ပြီးတော့ဒီဟာမရှိတော့ဘူးဆိုရင်အဲ့တစ်ခုလောက်ကလည်းလုံးဝလွတ်သွားပြီပေါ့နော်။ဇွေးကွင်းစင်ဖြစ်သွားပြီ။အဲကြအဲ့လိုပုံစံမျိုးဖြစ်ဖို့အတွက်ကိုဒီကကြုံးပါပဲ။ပြီးရင်အထက်ထဲမှာအဲ့လိုမျိုးလောက်ခံနေရတဲ့သူတွေကစဉ်းစားနေတာပေါ့နော်။စဉ်းစားနေတာ။စစ်သားတွေအဓိကစဉ်းစားနေကြတာပေါ့နော်။သူတို့ကအိမ်တော်ဦးစီးပဲနေတော့ပေါ့ကွာ။ငါတို့လည်းငါတို့ရဲ့ဒီအခုအသက်အမကန်ကြမရှိတော့ဘူးသူတို့ဆိုရင်အခုပိတ်ဆို့ခံထားရတာပိတ်ဆို့ခံထားရတော့ဒါစားရေးတောက်ရေးအစားသူကဒီရဲရင်နဲ့လေကြောင်းကနေလာပို့မှာပဲသူကရတဲ့ပုံစံမျိုးဖြစ်နေတာအဲ့တော့ကိုယ့်အသက်ကိုလည်းမကာကွယ်နိုင်ဘူးပြီးရင်နေရထိုင်ရစားတော့ရတာစားအကုန်ခက်ခဲနေတဲ့ပြင်ပါသူ့မိသားစုပါဒုက္ခတွင်းထဲမှာရောက်နေတာပေါ့နော်အဲ့လိုအနေထားမျိုးကို तू ဘလို့ဟိုဟာဖြစ်မလဲ तू သူ့ကိုယ်သူလည်းမကာကွယ်နိုင်သူ့မိသားစုလည်းမကာကွယ်နိုင်ဘူးအဲ့ကြသူ့အနေနဲ့ရွေးချယ်သင်းတာဟုတ်လားတော်လိုင်းတစ်ဖွဲ့အနေနဲ့ပူပေါင်းလိုက်တာလုံးဝရှင်းတန်းခွင့်ရမယ်မိသားစုလည်းအနေကင်းမယ်ပေါ့နော်အဲကြတော့အဲပြောချင်တာအဲ့လိုမျိုးဒါအထက်ကဒီဗျာမူးလိုကောင်မျိုးတွေကအဲပေါက်ကရဟိုဟာတွေစီယုံနေတာကိုနားထောင်မနေနဲ့ပေါ့နော်နားထောင်မယ်အဲ့ကောင်ကိုပြောလို့မရဘူးဆိုရင်အဲ့ကောင်ထားခဲ့အေးပေါ့ဒါပဲစီယုံထားခဲ့ထားခဲ့ပြီလစ်ပြီးရင်ကိုယ့်ဘက်ကိုစူးဖွဲ့ဖွဲ့ပြီးတော့လစ်မလားတယောက်ချင်းပဲလစ်မလားလစ်မြ мян လစ်တဲ့သူကတော့မြ мян ဒါအသက်ချမ်းသာရမယ်ပေါ့နော်မဟုတ်လို့ကတော့ဒါခုနလိုအာဝုန်းချင်းချင်းဆိုတဲ့ခါကျရင်တော့သူတို့ဘက်ကစင်ပြေနေကြအကြောင်းမရှိဘူးအဖွဲ့တည်းကအကုန်လုံးစိတ်တက်တက်ကြွနေကြတဲ့ကျောင်းဘက်ကသူတို့ဘက်ကစိတ်တက်တကြဆင်းနေဒါရှေ့ဖြစ်စဉ်တွေကိုသူတို့မြင်စေချင်တာပေါ့နော်တင်ရင်ကြီးအောင်ဘယ်လိုမျိုးအမုံချေလိုက်လဲပေါ့နော်အဲ့လိုဟာမျိုးတွေပုံစံမျိုးတွေဖြစ်လာပြီဆိုရင်သူတို့လည်းအကုန်ဒုက္ခရောက်ကြမှာအဲကြအဲ့လိုမျိုးမဖြစ်ဖို့အတွက်ကိုလက်နက်ချတာအညံ့ခံတာပူပေါင်းတာကတော့သူတို့အတွက်အကောင်းဆုံးပဲပေါ့နော်လက်နက်ဖောက်ပြီးမှတော့အဆင်ပြေမှာမဟုတ်ဘူးပြွာမှုအဆင်ပြေပြွာမှုထားခဲ့လိုက်အဲကောင်တောက်တယ်သူကသူလမ်းဖြူတောင်းလိုက်မယ်ဟုတ်နော်ညနောက်တစ်ခါဘုံကဟာတာဟာတာအရာကတော့နေနေကြီးကြကောင်းတယ်အဲတော်တော်ကြီးကြကောင်းပါလေသူကမင်းအောင်လိုင်ကတရုတ်သွားတဲ့ချိန်မှာတရုတ်ကဒါဝင်ကြီးချုပ်ပေါ့နော်အဲသူကသူ့ကိုတိုင်ပြောတာပေါ့တိုင်ပြောတာကန့်သက်ချက်တွေကိုဒါလိုက်နာမယ်ဆိုရင်တဲ့အဲမြောက်ပိုင်း၃ဘွဲ့နဲ့ဒါသူကလုံးဝဆွေးနေမယ်ပေါ့နော်အဲသူကအဲ့လိုမျိုးပြောတယ်မသိရင်သူကစစ်နိုင်နေတဲ့တိုင်ပြောနော်အဲ့ရနဲ့မသိလို့နည်းနည်းနေပြီပေါ့အဲဟိုဘယ်လိုပြောရအောင်အောက်ကလည်းနေသေးဟာဒီလည်းမလျှော်ဆိုတာအဲပြီးရင်ကြောက်ပြီလားကြောက်ပြီလားအော်နေသေးတယ်ဟိုတည်းကြောက်ပြီလားကြောက်ပြီကြောက်ပြီလားဟိုဘယ်လိုသူနဲ့ခိုင်းတိုင်းမို့ဟိုတော်တော်ကြီးကိုစကပုံတော်တော်ရှာတော်စဉ်းစားယူတာဂူဒီမတွေ့ဘူးဖြစ်နေတော့ဒီကောင်ကိုနိုင်ရမှာအဲ့လိုဖြစ်နေအဲ့တော့သူကညီလေးကသူကတော့ဒီဟိုတခုကသူကတရုတ်နဲ့သူနဲ့အမြဲဟိုအများကြီးပနာတင်တာ哦တင်းတဲ့ခါကျတော့သူကတချို့စကားရေးရောက်လဲသူ့အပေါ်မှာယုံကြည်မှုရအောင်လို့ပေါ့နော်ဟိုပြောလာတာလဲဒါဖြစ်နိုင်တယ်ပေါ့နော်သူအစိုးရပါပဲသူဟွာဖြစ်တယ်ပေါ့ဒီတချို့နေမြေတွေသူထိန်းချုပ်ထားနိုင်တယ်ပေါ့နော်တကယ်အေးချမ်းချမ်းဖြစ်အောင်လှုပ်ဆောင်ထားနိုင်တယ်ဆိုတော့မဟုတ်တော့ကစကားရေးပေါ့နော်ညီလေးပုံမြင်နေတော့သူပြောရလဲဟိုကနားမမလဲတာ哦ဟိုပြောရလဲသူကနားမမလဲလို့လေးကောင်ဆွဲပြစ်ဆိုရဲအဲ့လိုမျိုးလဲဆိုနေအဲ့တော့သူကညီဒီဒါပေမဲ့တကယ်အောက်ရှိမြေပြင်မှာကြတော့နာပြည်သူတွေနဲ့အားတဲ့ဆရာပြောရမယ်ဆိုရင်အောက်ရှိမြေပြင်မှာကြတော့ညီလေးကဟိုမင်းအောင်လိုင်ရပဲဒီဘက်ကပဲပြန်ပြီးတော့မှကျွန်တော်တို့လိုချင်တဲ့ဟာတွေပေးမယ်ဆိုရင်ဆွေးနွေးမယ်လို့ဒီဘက်ကပဲစိန်မောကနေပြောရမှာနော်ဒီဘက်ကပဲစိန်မောကနေပြောရမယ်အခြေအနေကိုရောင်းနေပြီပေါ့နော်အဲ့တော့တရုတ်တကယ်တရုတ်နဲ့ဆက်ဆက်ပြီးတော့မှလှုပ်ထားတဲ့စီးပွားရေးနယ်မြေတချို့ကိုလည်းဒါတိုင်းသားလက်နက်ကင်တွေထိန်းချုပ်လိုက်တော်လိုင်းတပ်ဖွဲ့တွေကထိန်းချုပ်ထားတယ်အများကြီးရှိတယ်ဟုတ်တယ်ဟုတ်တယ်အဲ့တော့ဒီအောက်ရှေ့မှာလည်းသူ့အနေနဲ့သူဟိုဟွာဖြစ်ထားတဲ့ဟာကြီးတော်တော်များများရှိရယ်ပေါ့နော်ကျောင်းတိုင်းတပ်ဖွဲ့ရွှေတင်းနေတော့ပိုင်နေကြရယ်ရွှေတင်းနေတော့ပိုင်နေကြရယ်ပေါ့နော်အဲ့လိုမျိုးဒီနေဒီကိုပိုင်ထားတဲ့နေမြေထဲမှာအဲတရုတ်နဲ့အလုလုနေတဲ့ဟာကြီးအများကြီးရှိရယ်ပေါ့နော်အရှိရယ်ဒါပိုင်နေပိုင်ထားပြီးသားပေါ့အဲ့တော့ तू ကအဲတိုင်းသားလက်နဲ့ကင်နေနဲ့ तू ဖြစ်ချင်းတဲ့ဘဝတိုင်းသားလက်နဲ့ကင်နေပြန်ဆွေးနွေးမယ်ဆွေးနွေးပြီးတော့လို့အဆင်ပြေတယ်ဆိုလို့ရှိရင်တရုတ်ကိုအဲဒီဟာကြီးတရုတ်နဲ့ तू နဲ့ပြန်ပြီးတော့အလုံးလုံးလို့ရပြီပေါ့တရား။ तू အမှန်တကယ်တော့ဒီလိုလို့တာ။တိုင်းသားလက်နဲ့ကိုင်းနေရလေ။ပတ်စံလိုနေလား။အေးပတ်စံကတော့တော်တော်ကိုလိုနေပြီ။တော်တော်လို့တော်တော်လိုနေပြီ။လိုနေပြီဆိုတာကဟိုတော်လိုင်းတက်ဖွဲ့ကိုပြန်ပြီးတော့လှုပ်ဖို့အတွက်လိုနေတာ။ဟုတ်ဟုတ်။အမှန်က तू လက်စားဖို့အတွက်ကတော့ရှိနေတော့မယ်။ तू ကနဲ့ तू ရှိနေတော့မယ်ပေါ့နော်။ဒီလိုမျိုးတွေရှိတာပေါ့။အဲ့တော့ तू ပြောတဲ့ဇာတ်ကားကလည်း
ဟိုဟိုတော့အယူပြောအယူယုံလို့ပဲပြောရမှာပေါ့မကိုက်ပါလေအယူအယူကြည့်ကြဆိုတော့ကြာအေးဟုတ်လားအေးဟုတ်တယ်ပေါ့အဲ့လိုပုံစံမျိုးပြောဒါမဲ့ဒါတကယ်တမ်းမြင်မှပြန်ကြည့်မယ်ဆိုရင်เออตะชู่ถ้าบ้อมมาเนี่ยตัวอ่ะไอ้หลุမျိုးตั้วပြီးတွေးဆုံတာတို့ပြောတာတို့เออคุณน่ะหลุสกาตันนี่ถั่วตาတို့ဆိုရင်ตัวอ่ะยังจีนเนี่ยจ้ะจีนน่ะตะแกမြေပြင်จีนนี่มาဘလို့ဖွဲ့စည်းပုံပြက်နေလဲဆိုတော့သူတို့စစ်သားတွေอ่ะအတိဆုံးပဲအခုဆိုရင်ဒါဘုံပါလဲဟိုမင်္ဂလာတုံးဒါစုမှုတန်းအိယာဒါလမ်းဘေးမှာရှိတယ်ဗောเนาะไอ้หลุညာမျိုးကိုตัวလိုင်းတက်ဖွဲ့တွေอ่ะဘင်းတာမျိုးတွေလောက်လာခက်စိတ်စိတ်ပါပဲမျိုးကြီးပုံမှာအထီးဗောเนาะမျိုးကြီးဒီมาလုံနေတိုင်းเนี่ยအချို့ဒါတိုက်ခိုက်မှုတွေဆိုရင်အရန်ထိရောက်တာတွေရှိလာပြီပြော်လေကြောင်းနေဆိုလဲလေကြောင်းဒီလေတက်စကန်နေနဲ့ပတ်သက်မယ်ဆိုလဲတောက်လျှောက်တောက်လျှောက်ဒီရဲ့ထဲမှာခက်ဆက်စိတ်တွေလှုပ်လာနိုင်တာရှိတယ်ပြီးတော့ဒါသူ့ရဲ့ဒါစီးပွားရေးဒါဝင်လန်းထွက်လန်းနေဖြစ်တဲ့နေဆက်ဂိတ်တွေဆိုရင်လဲအဲဒါတိုင်းရင်းသားတော်လိုင်းတက်ဖွဲ့တွေတောင်းတော်လိုင်းတက်ဖွဲ့တွေအကုန်လုံးကတော်တော်များများကိုထိန်းချုပ်ထားလိုက်တဲ့အနေအထားမျိုးတွေဖြစ်သွားတာရှိလာပြီအဲပြီးတော့ဒီစစ်သားဆိုတဲ့ဒီသူ့ရဲ့လောင်းငယ်သားတွေအနေနဲ့ကအထဲမှာနေလဲမလုံးကြုံသလိုအပြင်ထွက်တော့လဲတည်နေတယ်အဲ့လိုဖြစ်နေရောအဲကြဘလို့နေရာမျိုးမှာပဲဖြစ်ဖြစ်သူတို့ကဒါဆိုးွားတဲ့အခြေအနေမျိုးတွေကိုပဲကြုံတွေ့နေရတယ်အဲ့ဟာကိုဒါတေချာမသိဘဲနဲ့လော်ဘီတွေကဆွတ်လော်နေကြဘုံမတွေကဆွတ်လော်နေကြပါเนาะအဲ့တော့အဲ့ဥစ္စာတွေကိုယုံပြီးတော့ဆက်နေနေဦးမယ်ဆိုရင်ထဲထဲမှာရှိရဲ့စစ်သားတွေသူတို့ရဲ့မိသားစုတွေသူတို့ရဲ့မိဘတွေပေါ့เนาะဒါမျိုးတွေကလည်းအခြေအနေကောင်းတော့မှာမဟုတ်ဘူးဆိုတာကိုကျွန်တော်ကပြောချင်တာအဓိကတော့အဲ့ဒါကိုသိစေချင်တာမင်းတို့အဖေကလည်းအခြေအနေကောင်းတာမဟုတ်ဘူးအပြင်းမင်းတို့ပထွေးကိုလော်နေတဲ့လော်ဘီတွေကလည်းရှောက်လော်နေတာမသိဘူးအခြေအနေတွေအဲကြတကယ်အခြေအနေအမှန်ကိုမင်းတို့အတိဆုံးပဲမင်းတို့အရင်တုန်းကတာဝန်ထမ်းဆောင်ရတဲ့ပုံစံနဲ့အခုလက်ရှိအခြေအနေတာဝန်ထမ်းဆောင်ရတဲ့ပုံစံနဲ့တူရောတူသေးရဲ့လားပေါ့နော်အဲတချို့ဆိုရင်တယောက်တည်းနဲ့အလုပ်နှလုံးသုံးလုံးဖြစ်သွားပြီလုံကျွေးနဲ့လိုက်ရတယ်စစ်စင်နဲ့လိုက်ရမယ်အမျိုးဆုံးပေါ့နော်ဟိုကြက်ချံဝက်ချံလည်းလောက်ရမယ်ဒီလိုပုံစံမျိုးတွေဒီဖြစ်လာနေရောကြတော့တို့အနေနဲ့ကအခြေအနေကောင်းနေစရာမရှိဘူးခုနလိုပိတ်ဆို့ခံရတဲ့တက်စကန်နေဆိုရင်လည်းမြ мян လက်နဲ့ချပါမြန်ဆုံးလင်းဝင်ပါပြီးတော့ကြတော့မဖြစ်လာသေးပါဘူးဆိုတော့တက်စကန်နေနေနဲ့လေကြိုတင်ချိတ်ဆက်ပါပြီးရင်ပူပေါင်းပါဆိုတဲ့ဟာလေးကိုကျွန်တော်ဒီနေ့ကနေပြောချင်ပါတယ်ဗျအားလုံးပဲကျေးဇူးတင်ပါတယ်